မှန်တာတွေပြောလိုက်လို့အမှန်တရားဘက်ကရက်တီလိုက်လို့ကုန်ကြစည်းမရှိပေမဲ့အလေးညာတစ်ခုပြောလိုက်မိတယ်ဆိုရင်တော့ကုန်ကြစည်းကတိတ်ကိုကြည့်လို့လေ။ကိုဘွားရဲ့တန်ဖိုးဆက်ဝန်းချက်နိုင်ဖို့တခါတလေမှာကိုရဲ့ဆက်ဝန်းကိုကြုံလိုက်ရတယ်လည်းရှိတယ်။ဆိုလိုတာကကိုရဲ့ဘဝတန်ဖိုးရှိလာဖို့အတွက်တချို့သောလူတွေကိုဆုံးပြစ်လိုက်ရတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။တရမှာကိုအိယာထားတဲ့အချိန်မှာကိုလှုပ်ချင်တာတွေလှုပ်ခွင့်မရနိုင်တော့ဘူးဆိုတဲ့နေ့တွေရှိနိုင်တယ်။ဒီတော့ကိုလှုပ်ချင်တာတွေကိုအခုပဲလှုပ်ပါ။လှုပ်တင်တာတွေကိုအခုပဲလှုပ်ပါ။လောကမှာအတိုးအများဆုံးပြန်ရတဲ့နေရာတစ်ခုရှိတယ်။အဲ့ဒီနေရာကတော့ဘ ഹു တုတ္တဆိုတဲ့နေရာမှာရင်းနှီးမြှုပ်နှံခြင်းပဲ။ဒီတော့လေ့လာပါ။တင်ယူပါဘ ഹു တုတ္တရီရှာဖွေပါကျမ်းမာရေးကောင်းဖို့အတွက်မစားချင်တာတွေစားရမယ်မတောက်ချင်တာတွေလည်းတောက်ရမယ်မလုပ်ချင်တာတွေလည်းလုပ်ရမယ်အဲ့လိုမဟုတ်ဘဲစားချင်တာတွေစားတောက်ချင်တာတွေတောက်လုပ်ချင်တာတွေလုပ်နေမယ်ဆိုရင်တော့ကျမ်းမာရေးကောင်းဖို့တိတ်အလားအလာမရှိဘူးရောက်နေတဲ့နေရာမှာလှုပ်နိုင်တာတွေကိုရှိတာနဲ့ရအောင်လုပ်ပါအောင်မြင်လိမ့်မယ်စင်ကြီးတွေမပေးပါနဲ့တချို့သူတွေကြတော့မလိုအပ်ဖက်နဲ့ခံစားနေကြတယ်ကျွန်တော်မြင်တာကတော့အခေပြိသူတို့လိုအပ်တဲ့အချိန်မှာဆိုရင်ရောဘလောက်များခံစားနေရမလဲဒီတော့မလိုအပ်ဖက်နဲ့မလိုအပ်တဲ့အရာတွေအပေါ်မှာအသေးအလေးခံစားမနေပါနဲ့ကိုအတွက်အနေနဲ့သိကြည့်တယ်အခုကိုလုပ်ပါတခါတလေမှာနောက်မှလုပ်မယ်ဆိုတဲ့အရာတွေကဘယ်တော့မှမလုပ်ဖြစ်တော့လို့ပါဘောအတွက်အရေးကြီးတဲ့စီမင်းတစ်ခုရှိတယ်အဲ့ဒါကအောင်နိုင်နေတဲ့အချိန်မှာဗဇက်ပိတ်ထားပါအောင်နိုင်နေတဲ့အချိန်မှာကြွားဟွာပြောဆိုပြီးလူတွေကိုကိုအောင်နိုင်ကြောင်းလိုက်မပြောပါနဲ့လူတွေမုန်းတက်တယ်ပေါင်းသိနေကြလူတွေကြားထဲမှာနေပြီးတော့မှကိုလူအစ်စ်ပြန်ဖြစ်ဖို့စူးစမ်းမနေပါနဲ့ဆိုလိုချင်တာကအပေါင်းသိတွေရွေးချယ်တက်ခြင်းကဘဝမှာတိတ်ကိုအရေးကြီးတယ်လူအဟောင်းတွေကြားထဲမှာလူအစ်စ်ဖြစ်ဖို့စူးစမ်းနေတာအချီးအနီးပဲဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေရွေးများတာဖြစ်ပါတယ်ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တော့ကိုညံလေးအောင်ပါခင်ဗျာ